Selamda kuku, soramit kuku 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 sumso sumra kuku nga. Benjamin. Hello. Tengo mukhante mren samyo ye Benjamin tamo yajin ta sumso sumra lam kuku do nga kun. Kuku si la. Kuku kuku si ai da demjo. Nego yum da dong ai som sin yong. Mai no mit da nga ye. Ke ji wa sa tengo dem khon khon ai ya kham salam be chi mi sun yo. Sino no. ကျွန်တော်ချင်းချင်းကချင်းစကားရဲ့တိတ်မပြောတတ်ဘူးเนาะအဲအနေနဲ့ချက်တစ်ခုတော့ဒါပေါ့ဒါပေမဲ့အခုဒီတစ်ချင်းမှာလဲပါအဲချဲလန်ဂျင်းဖြစ်လဲဆိုတော့အဲမြန်တာပေါ့เนาะမြန်နေဆိုပြီးရလဲခတ်တယ်အဲလိုက်ဖို့လဲခတ်တယ်ဆိုတော့ကျွန်တော်တို့ချဲလန်ဂျင်းတအားဖြစ်တယ်လို့အဲဒါပေမဲ့အခုတော့ကောင်းမှုဆုံးဆိုပြီးနိုင်ခဲ့အတွက်အဲဖြန့်ခင်ကိုကျေးဇူးတင်တယ်ဒီတစ်ချင်းကိုပြင်ဆင
Benjamin, well done, ba. Great job, no? Kaung song, aku meniak sen tak deh cima, nanti awak cima, lene soi nasi, ngan ini expression kisah di pure cima. Abulum ya som leso. Meniak deh di tak mian bukang ne, bukang lah ne. Pilihan ngan ini si ma, apa pilih leso potensial si. Jauza jenis leh si deh. Yang itu jenis lain sih deh, so orang hal ini kan jitu aku yang aku kamu ne, belum biar mana tapi sih ayat kubo no, so orang ni sih baku kuna biar dulu expression ni o, mana ni ni le biar biar lu sih, biar biar ada aku polo ni ne, biar lu sih diloli suwa biar malu biar lu sih ne, ati ija teteh mau pukau, lu tua reha aku jitu deh ne, so
ဒီပတ်ပြီးခဲ့ပတ်ဒီမှာကိုလိုအပ်ချက်ဒီရှိရတော့ဘာလို့ပြောရဲပေါ့နော်ကိုရောဒီမှာဟောခန်းကြောက်မလို့လားအသံတွေကအပြင်မှာနားထောင်လို့ရှင်ဒီအခုဟိုပြန်ထုတ်လွှင့်မဲ့အထက်မှာမပိုင်ထုတ်လွှင့်တဲ့ခါကျတော့အသံတို့မျိုးဖြစ်တယ်အပြင်မှာနားထောင်တဲ့ခါအသံတို့မျိုးဖြစ်တယ်ဆိုရဲဟာလေးဒါမဲ့ဒီပတ်မှာကအဲ့လိုကိုမဖြစ်တော့တကယ်ကိုအရန်ကောင်းမွန်နေတယ်ဆိုတော့next level မှာပါခဲ့လို့ရှင်လဲဒီထက်ပိုကြိုးစားပါလို့နော်ဟုတ်ကဲ့ပါငောဘင်ဂျမင် top six တော့မတူတဲ့ဆောင်တော်မတူကယောကျေကျေပါဆိုင်ကျေကျေပါဆိုင်တင်ကောမတွန်းနာဆောင်းတော်မဆတ် M056 ကရင်ဘူဘွာရှင်ကြောင်းနာခင်တဲ့တင်ကရလော